မင်္ဂလာရှိတော့မနေ့ကမှချစ်တော်ညီကောင်မောင်နှမမိတ်ဆွေအပေါင်းတို့အရောက်စီတိုင်းပေါ်မှာဘုရားသခင်အထူးကောင်းချီးပေးပါစေဒီနေ့မနေ့ပြန်လည်ပြီးတော့အနေငယ်ကြမ်းချက်လေးပြီးချင်ပါတယ်မနေ့ကတော့ဓမ္မဟောင်းရဲ့ဘုရားရဲ့တဆွမ်းနိုင်ခြင်းတွေကိုကျင့်ချက်တွေကိုပြီးတော့ပါတယ်ဒီနေ့ပြန်လည်ပြီးတော့ဓမ္မတိရဲ့ဘုရားရဲ့တကောအောဖွယ်တော်တတိလေးကိုကျင့်ချက်လေးကိုပြီးတော့မယ်ချစ်တော်ညီကောင်မောင်နှမအရောက်စီတိုင်းတကယ်ကိုကျမ်းနှုတ်ကပတ်တော်ကိုဖတ်ရှုလေ့လာတဲ့အချိန်မှာလွယ်လေးလေးကိုဖတ်ရှုလေ့လာနိုင်အောင်အနေငယ်ကျင့်ချက်လေးကိုခွန်အားပေးချင်ပါတယ်ကောင်းစဉ်ကတော့ယေရှုခရစ်တော်နာမကိုယုံကြည်ကိုးစားသောတင်ဒီကြီးမားသောအောဖွယ်တကူကိုတွေ့မြင်ရလိမ့်မည်ပြန်ပြီးတော့ကျွန်တော်တို့နော်ပထမကျမ်းပိုက်ရတော့ရှင်ယောဟန်ခရစ်ဝင်ခန်းကြီး14ပိုင်ငယ်6မှာယေရှုကငါဒီလမ်းခီးဖြစ်၏တမန်တရားလည်းဖြစ်၏အသက်လည်းဖြစ်၏ငါကိုအမိမပြုတ်လျင်အပေတုံမြခမဲတော်ထံတို့မရောက်ရခမဲတော်ထံတို့မရောက်ရနော်ငါကိုအမိမပြုတ်လျင်တဲ့အမိဆိုတာကကျွန်တော်တို့ကအခုချိန်မှာကျွန်တော်တို့ယေရှုခရစ်တော်ရဲ့နာမလို့ဆိုပါတယ်ယေရှုခရစ်တော်ရဲ့နာမကိုအသုံးပြုရမယ်ယုံကြည်ရမယ်ယေရှုခရစ်တော်ရဲ့နာမဟူသည်များအားလုံးတောင်းဟူသည်များကိုရမယ်ဆိုတာယုံကြည်ရမယ်အဲကြောင့်ဘုရားရဲ့ယေရှုခရစ်တော်ရဲ့နာမကိုလှုပ်ဆောင်ခိုင်းတဲ့အောဖွယ်တော်တတိလေးကိုကျမ်းပိုက်ကိုကျွန်တော်ပြန်ပေးတော့မယ်တမန်တော်ဝုထုခန်းကြီး3ပိုက်ငယ်1နဲ့8ကိုဖတ်ရှုလိုက်ပါချစ်တော်ညီကိုမောင်မမိတ်ဆွေပေါင်းတို့အဲဒီလိုဆိုရင်ပိုက်မှန်တော်ရှိမှာမတန်ဆွမ်းတဲ့လူကတကယ်ကိုသူရဲ့တပွားလုံးလွတ်မြောက်သွားတယ်လမ်းလျှောက်နိုင်သွားတယ်